ားလုံးပဲမင်္ဂလာပါဒီနေ့မှာတော့ကျွန်မကဘာကြောင့်လေးကိုမျှဝေပေးချင်တာလဲဆိုလို့ရှိရင်ကျွန်မတို့မြန်မာနိုင်ငံမှာနှစ်စဉ်ကိုလုံးဝအသက်မဆုံးရှုံးသင့်မင်းရဲ့ဆုံးရှုံးနေရတဲ့တိမ်ကောင်းကိစ္စနဲ့ပတ်သက်ပြီးတော့မျှဝေပေးချင်တာပဲဖြစ်ပါတယ်ကျွန်တော်တို့မြန်မာနိုင်ငံမှာဆိုလို့ရှိရင်နှစ်စဉ်နှစ်တိုင်းအမျိုးသမီးတွေက3500နှစ်အထက်ပေါ့နော်လူကြီး3500နှစ်အထက်ဒီတိမ်ကောင်းကိစ္စကြောင့်မတည်ဆုံးသင့်မင်းနဲ့တည်ဆုံးနေရတာရှိတယ်ပေါ့နော်အဲ့အတွက်ကြောင့်မို့လို့တိမ်ကောင်းကိစ္စကိုဘယ်လိုမျိုးကာကွယ်လို့ရလဲတိမ်ကောင်းကိစ္စအမှန်တကယ်ဆိုလို့ရှိရင်ကာကွယ်လို့ရပါတယ်အဲ့ဒါကြောင့်မို့လို့တိမ်ကောင်းကိစ္စမဖြစ်အောင်ဘယ်လိုကာကွယ်ရမလဲဘာတွေဖြစ်လာလဲဆိုလို့ရှိရင်ကိုဟာတတိထားရတော့မယ်ဆိုတဲ့အကြောင်းအရာလေးနဲ့ပတ်သက်ပြီးတော့ share ဒီနေ့မျှဝေပေးသွားမှာဖြစ်ပါတယ်ပြပြပေးချင်တာပဲဖြစ်ပါတယ်အဲ့တော့ကြောင့်မို့လို့ကျမတို့တွေကဒီ live လေးကိုကြည့်တယ်ဆိုလို့ရှိရင်ဒီ live လေးကိုကိုကကြည့်လိုက်တယ်ဆိုလို့ရှိရင်တစ်ချက်အလေး share ပေးသွားပါဘာကြောင့်လဲဆိုလို့ရှိရင်အဲကျမတို့အဲဒီတိမ်ကောင်းကိစ္စနဲ့ပတ်သက်ပြီးတော့မသိသေးတဲ့အမျိုးသမီးတွေလည်းရှိတယ်လို့မျိုးသိပြီးသားသူတွေလည်းရှိတယ်ပေါ့နော်အဲ့ဒီအတွက်ကြောင့်မို့လို့မသိသေးတဲ့သူတွေတည်သွားလို့ရှိရင်ကိုကာကွယ်လို့ရတယ်တိမ်ကောင်းကိစ္စအဓိကကာကွယ်လို့ရတာဖြစ်တဲ့အကြောင်းလို့ကျမတို့ကသိဖို့ပဲလိုတာသိဖို့ပဲလိုတာဖြစ်တဲ့အကြောင်းမို့လို့ကိုရဲ့အပေါင်းသင်းမိတ်ဆွေတွေလည်းကိုရဲ့ share တဲ့ချက်ချောက်တည်သွားလို့တယောက်အသက်ဆုံးရှုံးမဆုံးရှုံးဘူးတက်အသက်ဆုံးရှုံးမှုအတွက်ကိုကာကွယ်ပေးလိုက်နိုင်တယ်ဆိုလို့ရှိရင်နှောက်ဝေပေးရတယ်ကျမကိုယ်တိုင်လည်းကုသိုလ်ရတယ်လို့မျိုး share လိုက်တဲ့တယောက်ချင်းစီကလည်းကုသိုလ်ရတယ်ပေါ့နော်အဲ့တကြောင့်မလို့ကျမကဒါကကျမတို့ရဲ့ဆရာဒေါက်တာခင်မောင်ဝင်းပေါ့နော်မြန်မာနိုင်ငံမှာလုံးဝဒီတာဖာမီယာနဲ့ပတ်သက်ပြီးတော့အမှတ်အများဆုံးဒီမှာပါတဲ့ဆရာဝန်တယောက်ရဲ့လက်ချာထဲကနေပြီးတော့ကျမကပြန်ပြီးတော့ထုတ်နှုတ်ပြီးတော့အတူတူလေးပြန်ပြောပေးသွားမှာပေါ့နော်အဲ့ဒီတကြောင့်မလို့ဒီ live လေးကအမျိုးသမီးတိုင်းအမျိုးသမီးတိုင်းတည်တင့်နေပေါ့နော်အဲ့ဒီခါကျတော့မှကို့မှာကိုကိုတိုင်းလည်းတည်တင့်တယ်လို့မျိုးကို့မှာသမီးလေးမွေးထားတယ်ဆိုလို့ရှိရင်လည်းအရန်ကိုလိုအပ်ပါတယ်အဲ့ဒီအတွက်ကြောင့်မို့လို့ဒီ live လေးထဲကြည့်မိတယ်ဒီ live လေးကိုကြည့်မိပြီဆိုတာနဲ့တစ်ချက်လောက် share ပေးဖို့အတွက်ကိုကျွန်မတောင်းဆိုချင်ပါတယ်အရင်ဦးဆုံးအနေနဲ့ကျမပြောပြပေးချင်တာကကြတော့ကျမတို့တိမ်ကောင်းကင်ဆာပေါ့နော်တိမ်ကောင်းကင်ဆာဆိုတာကလုံးဝအဲဒီဟိုတည်ဆုံးနိုင်လားဖြစ်တာနဲ့ तू ကတည်နိုင်တာလားဆိုတော့ तू ကဖြစ်ပြီးတိမ်ကောင်းကင်ဆာဖြစ်ပြီးဘယ်တော့မှမကြောက်ဘူးတည်ဆုံးသွားတယ်ဆိုတာကျမတို့ကရှေ့ပြေးလက္ခဏာတွေရှိတယ်အဲ့ဒီရှေ့ပြေးလက္ခဏာတွေလုံးဝဂရုမစိုက်ခဲ့တဲ့အတွက်မို့လို့ပေါ့နော်မြန်မာနိုင်ငံမှာအရင်ဦးဆုံးပထမဒန်းပြေးနေတယ်ကင်ဆာကကြတော့တာဥအိမ်ကင်ဆာပါတာဥအိမ်ကင်ဆာကြောင့်မို့လို့ပို့ပြီးတော့တည်ဆုံးမှုကပိုများတယ်ဒုတိယလိုက်နေတာကကြတော့ကျမတို့ဒီတိမ်ကောင်းကင်ဆာပေါ့နော်တိမ်ကောင်းကင်ဆာကြောင့်ပဲနှစ်စဉ်အမျိုးသမီး3500လောက်ကအသက်ဆုံးရှုံးရတယ်ဒီတိမ်ကောင်းကင်ဆာဖြစ်ဖို့တိမ်ကောင်းကင်ဆာဆိုပြီးတော့အတည်ပြုနိုင်ဖို့အတွက်ဆိုလို့ရှိရင်ကကြတော့နှစ်ပေါင်း10နှစ်ကနေပြီးတော့နှစ်20ကြာပါတယ်သားရဲမှာပဲကျမတို့ကဒီကင်တိမ်ကောင်းကင်ဆာအဆင့်1အဆင့်2လောက်မှာအဆင့်2လောက်ရောက်တဲ့အချိန်မှာကိုကအဲတတိထားပြီးသွားတယ်တိသွားတယ်ဆရာဝန်ပြလိုက်တဲ့အချိန်မျိုးမှာဆေးတွေတောက်ရင်ဆေးတွေထိုးရင်လည်းဒီတိမ်ကောင်းကင်ဆာတွေကအဲပျောက်သွားတာတွေရှိတယ်ပေါ့နော်အဲ့ခါကျတော့အဓိကအရေးကြီးတာကကျမတို့တွေကကိုဓာတွေဖြစ်နေပြီဆိုလို့ရှိရင်တိမ်ကောင်းကင်ဆာဖြစ်တော့မှာလားဆိုတော့စိတ်နဲ့စိတ်ုံစည်းကံပြမိဖို့ကအရန်အရေးကြီးပါတယ်အဲ့ခါကျတော့ကျမတို့ကဒီတိမ်ကောင်းကင်ဆာဆိုတာကလုံးဝကာကွယ်လို့ရပါတယ်အရန်စိုးရိမ်ရတဲ့ခင်မှာမပါဘူးဒါပေမဲ့မပေါ်စားတင်ပါဘူးတိမ်ကောင်းကင်ဆာဖြစ်ဖို့အတွက်ဆိုရင်10နှစ်ကနေပြီးတော့အနှစ်20ကြာတာဖြစ်တဲ့အတွက်ကြောင့်မို့လို့ပေါ့နော်အဲ့တော့ကြောင့်မို့လို့ကျမကဘယ်လိုလက္ခဏာတွေပြလာပြီဆိုလို့ရှိရင်ကျမတို့ကတိမ်ကောင်းကင်ဆာဖြစ်နေပြီလားဆိုပြီးတော့ကိုယ့်ကိုယ်ကိုစမ်းသပ်လို့ရမယ်ပြီးရင်စိတ်ယုံစည်းကံသွားလို့ရမယ်ဆိုတဲ့အကြောင်းအရာလေးကိုပြပြပေးခြင်းနေပေါ့နော်တိမ်ကောင်းကင်ဆာမှာရှည်နှီးလက္ခဏာတွေရှိတယ်အဲ့ဒါဘာလဲဆိုလို့ရှိရင်ကျမတို့လေရင်ငါကြွက်လို့ပေါ့နော်ဒီလေရင်ငါကြွက်လို့ဆိုတာကကျတော့ကျမတို့ရဲ့ဒီမိမကူအနားလေးတွေမှာအဖူအဖူလေးတွေကြွက်နှုတ်လေးတွေအဲ့လိုမျိုးတွေပေါက်တာပေါ့နော်အဲ့ဒါကိုလေရင်ငါကြွက်နှုတ်လို့ခေါ်ပါတယ်လေရင်ငါကြွက်နှုတ်ကဘာကြောင့်ဖြစ်တာလဲပေါ့လေရင်ငါကြွက်နှုတ်ကဘာကြောင့်ဖြစ်တာလဲဆိုလို့ရှိရင်ကျမတို့ကငငယ်ရွယ်ရွယ်နဲ့အိမ်ထောင်ကြတဲ့သူတွေပေါ့နော်အခုနောက်ပိုင်းမှာဆိုလို့ရှိရင်အသက်ငငယ်နဲ့တချို့ဆိုရင်15 16လောက်နဲ့ကနေပြီးတော့အိမ်ထောင်ကြကြတယ်အဲ့လိုမျိုးငငယ်ရွယ်ရွယ်နဲ့အိမ်ထောင်ကြတဲ့သူတွေဆိုလို့ရှိရင်ဒီလေရင်ငါကြွက်နှုတ်ကဖြစ်နိုင်တယ်ပြီးတော့လို့ရှိရင်နောက်တစ်ခုကကြတော့ဘာလဲဆိုလို့ရှိရင်ကျမတို့လိန်ဆက်ဆံပေါ်များတဲ့သူတွေပေါ့နော်အိမ်အောင်ဆက်များလို့ပဲဖြစ်ဖြစ်အကြောင်းမျိုးမျိုးကြောင့်လိန်ဆက်ဆံပေါ်များတဲ့သူတွေဆိုလို့ရှိရင်လေကျမတို့ဒီလိန်ငါကြွက်လို့ကကျင့်နိုင်ပါတယ်ပြီးတော့နောက်တစ်ခုကကြတော့အမျိုးသမီးတွေထဲမှာမှဆေးလေးတောက်တဲ့သူတွေဆိုလို့ရှိရင်ဒီလိန်ငါကြွက်လို့ဖြစ်နိုင်ပါတယ်အဲ့ခါကျတော့တိမ်ကောင်းကင်ဆာရဲ့ရှည်ရည်လက္ခဏာတစ်ခုထဲမှာဘာပါလဲဆိုလို့ရှိရင်ဒီလိန်ငါကြွက်လို့ဆိုတာပါပါတယ်ပြီးတော့နောက်တစ်ခုကကြတော့ဘာလဲဆိုလို့ရှိရင်ကျမတို့မူမမှန်သွေးဆင်းတာပေါ့မမမှန်သွေးဆင်းတဲ့ထဲမှာဘာတွေပါမလဲဆိုလို့ရှိရင်တချို့ဆိုလို့ရှိရင်တလထဲမှာတင်ကိုတလထဲမှာတင်ကိုသွေးကဥပမာပေါ့ menstruation ပြီးသွားပြီ၃ရက်နဲ့ပြီးသွားတယ်ပြီးရင်တစ်ပတ်လောက်ကြာတော့ထပ်ဖြစ်တယ်
၃လရက်လောက်ဆင်းလိုက်တယ်သူကရေးနားသွားတယ်ပြီးနောက်တစ်ခါထပ်ဖြစ်တယ်တလားထဲမှာတွေကိုဒီလိုမျိုးသွေးက၃လချိန်လောက်ပေါ်နေတာမျိုးတချို့ဆိုလို့ရှိရင်တလားလုံးသွေးဆင်းတာမျိုးတွေရှိတယ်အဲ့လိုမျိုးမူမမှန်သွေးဆင်းတာမျိုးတွေဖြစ်လာပြီးဆိုလို့ရှိရင်တစ်ချက်သတိထားရမယ်နောက်တစ်ခုကကြတော့ဗာလဲဆိုလို့ရှိရင်အမျိုးသမီးကြီးတွေအနေနဲ့သွေးဆုံးပြီးသွားတော့မှသွေးပြန်ပေါ်တာပေါ့နော်အဲသွေးဆုံးပြီးသွားတော့မှသွေးပြန်ပေါ်တယ်ဆိုလို့ရှိရင်လည်းကျမတို့ကဒါတတိထားရမယ်ဒါတိမ်ကောင်းကင်စာဖြစ်နိုင်တဲ့လက္ခဏာတွေမှာပါတယ်ပြီးသွားရင်နောက်တစ်ခုကကြတော့ပါလဲဆိုလို့ရှိရင်ကျမတို့အဖြူဆင်းတာမိန်းကလေးတွေအနေနဲ့အဖြူဆင်းတယ်ဆိုလို့ရှိရင်လုံးဝမပေါ်စားသင့်ပါဘူးအဖြူဆင်းတဲ့အထဲမှာကျမတို့ကမိန်းကလေးတွေကပုံမှန်အဖြူဆင်းတယ်အဲမန်ဂျူရီရှင်မဖြစ်ခင်မှာအဖြူတစ်ခါဆင်းမယ်မန်ဂျူရီရှင်ဖြစ်ပြီးသွားတဲ့အခါမျိုးမှာကျမတို့တာဥကျွေတဲ့အချိန်မျိုးမှာအရေးကြီးချွဲချွဲလေးအဖြူတစ်ခါဆင်းနေဒါက normal ပါပဲအဖြူဆင်းတဲ့အထဲမှာဘာပါလဲဆိုလို့ရှိရင်ကျမတို့ဒီမိဘကိုတဝိုက်ကရှားရနာလေးပါမယ်အနံ့ဆိုးတွေထွက်လာတယ်ဆိုလို့ရှိရင်အနံ့နေဖြည့်နေပြီးအနံ့ကဆိုးဆိုးဝါးဝါးထွက်နေပြီဆိုလို့ရှိရင်တော့ကျမတို့ဒါသတိထားရမယ်ဒီလိုအဖြူတွေဆင်းတာတွေရက်ရှည်ကြာလာတယ်အဖြူဆင်းတာတွေလတွေကြာလာပြီဆိုလို့ရှိရင်တော့ကျမတို့ဒါလုံးဝကိုဂရုစိုက်သင့်ရမယ်အဖြူဆင်းတာပဲပြီးရင်ငါပြီးခဲ့တဲ့လကလည်းဆင်းတယ်ပျောက်သွားတာပဲဒီလိုပဲပျောက်သွားမှာပဲဆိုပြီးတော့မပေါ်စားသင့်ပါဘူးဒါတစ်ချက်တတိထားရမယ်ပေါ့နော်ဒါကတိမ်ကောင်းကင်စာရဲ့ရှည်ပြီးလက္ခဏာထဲမှာပါတာပါပြီးတော့ဆိုလို့ရှိရင်နောက်တစ်ခုကကြတော့ဗာလဲဆိုလို့ရှိရင်ကျမတို့တိမ်ကောင်းပိုးဝင်တာအိမ်ကောင်းပိုးဝင်တာကိုဘယ်လိုသိနိုင်မလဲပေါ့ကျမတို့ဒီမှာဆိုလို့ရှိရင်ဘာအမေးများလဲဆိုလို့ရှိရင်အဖြူတွေဆင်းပြီးတော့စီးဆက်တွေမခံမရနိုင်အောင်ကြိုက်တယ်အဲ့ဒါဘယ်လိုလုပ်ကြမလဲဆိုလို့ရှိရင်ဒါတဲ့အိမ်ပိုးဝင်တာဖြစ်နိုင်ပါတယ်တဲ့အိပိုးဝင်တာတဲ့အိမ်ကောင်းပိုးဝင်တာဖြစ်နိုင်ပါတယ်အဲ့တို့ကြောင့်မလို့အဖြူဆင်းနေအနံ့နေနန်လာတယ်ပြီးတော့ရင်ဒီစီးဆက်တွေလုံးဝမခံမရနိုင်အောင်ကြိုက်မယ်ပြောရဆိုရှင်စီးပူတယ်စီးကျင်တာမျိုးတွေဖြစ်လာတယ်ပေါ့နော်ပြီးတော့လို့ဆိုလို့ရှိရင်ဒီစီးပူစီးကျင်တာတွေစီးအောက်တာတွေဖြစ်လာတာတွေဆိုလို့ရှိရင်ဒါတအိမ်ပိုးဝင်တာပေါ့အဲ့လိုမျိုးတအိမ်ပိုးဝင်တဲ့သူတွေကလည်းလုံးဝမပေါ်စားသင့်ပါဘူးဒီကိုကတအိမ်ကောင်းကင်စာကာကွယ်ဆေးမထိုးရသေးဘူးဆိုရင်ကိုကဒီလိုမျိုးလက္ခဏာတွေခံစားရပြီဆိုလို့ရှိရင်เนาะကိုကတအိမ်ကောင်းကင်စာရှိမရှိကိုစစ်ပြီးသွားလို့ရှိရင်အဲတအိမ်ကောင်းကင်စာအသက်30မကျော်သေးဘူးအပြိုလုံးဝအပြိုတခါမှလည်းမဆက်ဆံဘူးသေးဘူးဆိုလို့ရှိရင်တအိမ်ကောင်းကင်စာကာကွယ်ဆေးတန်းထိုးလိုက်ပါတကယ်လို့အဲ့လိုမျိုးမဟုတ်ဘူးဆိုလို့ရှိရင်เนาะတအိမ်ကောင်းကင်စာရှိမရှိကိုစစ်ပါပြီးသွားတဲ့အချိန်မှာတအိမ်ကောင်းကင်စာကာကွယ်ဆေးကိုထိုးပါနောက်တစ်ခုကကြတော့ကျမတို့ဒီတအိမ်ပိုးဝင်တာပေါ့နော်တအိမ်ပိုးဝင်တာကကျမတို့နောက်တစ်ခုကကြတော့ဗာလဲဆိုလို့ရှိရင်ဟိုစီလန်းဆောင်ပိုးဝင်တာစီလန်းဆောင်ပိုးဝင်တယ်ဆိုတာလည်းရှိတယ်အဲ့ခါကျတော့ဒီတအိမ်ကောင်းကင်စာရဲ့ရှည်တိလက္ခဏာထဲမှာစီလန်းဆောင်ပိုးဝင်တာပါပါတယ်အဲ့ဒီစီလန်းချောင်းပိုးဝင်တာကလည်းမပေါ့သင့်ပါဘူး။ဘာလို့လဲဆိုလို့ရှိရင်အဲ့ဒီစီလန်းချောင်းတချို့တွေဆိုလို့ရှိရင်ဘာဖြစ်သွားလဲဆိုလို့ရှိရင်တအိမ်ကောင်းကင်စာတော့မဖြစ်ဘူး။ဒီစီလန်းချောင်းပိုးဝင်ရာနေပြီးတော့စီလန်းချောင်းမှာပိုးတွေပိတ်ပြီးတော့ကြောက်ကပ်ပျက်စီးတဲ့အထိကိုဖြစ်နိုင်တယ်။အဲ့ခါကျတော့စီလန်းချောင်းပိုးဝင်နေစီလန်းချောင်းမကြာခဏပိုးဝင်နေသူတွေအနေနဲ့လည်းမပေါ့စားသင့်ဘူးပေါ့နော်။တကယ်လို့ခုနကတော့ပြောရတဲ့တအိမ်ပိုးဝင်တယ်တအိမ်ပိုးဝင်တယ်ဆိုလို့ရှိရင်တိမ်ကောင်းပိုးဝင်တယ်ဆိုလို့ရှိရင်ကျမတို့ကဘာမှစိုးရိမ်စရာမလိုဘူး။ဈေးကုန်ဈေးကန်သွားပြလိုက်။သွားပြတယ်ဆိုလို့ရှိရင်ဒီဆရာဝန်တွေအနေနဲ့ကဒီပိုးကိုသူတို့ယူမယ်။ယူပြီးသွားပြီဆိုလို့ရှိရင်ဒီပိုးကိုသူတို့စစ်မယ်။ဘာကြောင့်စစ်လိုက်ပြီးတော့ပိုးကိုယူထားပြီးသွားရင်သူတို့မွေးမယ်။မွေးပြီးသွားရင်ဒီပိုးကိုပြန်စစ်ပြီးဘလို့ပိုးသက်ဆေးမျိုးတောက်ကမယ်ဆိုတာကိုပြန်ညွှန်ပေးတယ်။အဲကြောင့်မလို့ကျမတို့ဒီမှာဆိုလို့ရှိရင်တချို့တအိမ်ပိုးဝင်တဲ့လက္ခဏာတိမ်ကောင်းပိုးဝင်တဲ့လက္ခဏာတွေတွေ့ရတယ်။ဒါပေမဲ့ဘလို့ဆေးမျိုးတောက်ကမယ်ဆိုရင်ဒီတိုင်းဘာဆေးဘာဆေးတောက်ပါလို့အလွယ်ပြောလိုက်လို့မရဘူး။ဘလို့အကက်ခဲပြောက်ဆေးတောက်ပါလို့လည်းပြောလို့မရတယ်လို့ဘယ်ပိုးသက်ဆေးဝယ်တောက်ပါလို့လည်းအလွယ်တကူပြောလို့မရဘူး။ဘာကြောင့်လဲဆိုလို့ရှိရင်ဒီကောင်ကကျတော့ဒီတိမ်ကောင်းပိုးဝင်တာတအိမ်ပိုးဝင်တာကကျတော့ဒီပိုးကိုယူပြီးတော့စစ်ကြတယ်စစ်ပြီးသွားတဲ့အချိန်ကြတော့မှဒီလူကိုဘယ်ပိုးသက်စီပေးတဲ့ဗနရဲတောက်ကမယ်ဗနရဲအတွင်းမှာဒီဆေးကုံအောင်တောက်ကမယ်ဆိုတာမျိုးရှိတယ်အဲ့ဒါကဆိုတော့အဲ့ဒီဆေးတောက်လိုက်ပြီးသွားလို့ရှိရင်လုံးဝကြောက်သွားတယ်လုံးဝကောင်းသွားတာမျိုးရှိတယ်ပေါ့နော်အဲ့ခါကျတော့ကျမတို့ကအဓိကကကျတော့မရှက်ဖို့ပါဒီမနိုင်ကမှာဒီတိမ်ကောင်းကင်စာကြောင့်ဘာကြောင့်အသေးပြောက်များရလဲဆိုရင်အဓိကကရှက်လို့ရှက်တဲ့တော့ကြောင့်မလို့သွားမပြအောင်သွားမပြတဲ့အချိန်မှာနောက်ဆုံးမှာဆေးုံဆေးကန်ရောက်တဲ့အချိန်မှာလက်လွန်ပြီးတော့အသက်ဆုံးရှုံးရတာမျိုးတွေဖြစ်တာအမှန်တကယ်တော့တိမ်ကောင်းကင်စာကြောင့်ကလုံးဝမသေးသင့်ဘူးပေါ့နော်ဒါကကြတော့တိမ်ကောင်းကင်စာရဲ့ကျမတို့ရှည်သေးလက္ခဏာတွေပေါ့နော်အဲ့ဒီမှာနောက်တစ်ခုဗာလေးထည့်ပြပြချင်တယ်ဆိုလို့ရှိရင်ဒီတိမ်ကောင်းကင်စာမျိုးရိုးလိုက်လာပေါ့ကိုယ့်ရဲ့မိဘအဆွေမျိုးမျိုးဆက်တစ်ဆက်ကျော်ပေါ့မျိုးဆက်တစ်ဆက်ကျော်ဆိုတာဘယ်လိုမျိုးလဲဆိုလို့ရှိရင်ကိုယ့်အမေကိုအမေမှာမရှိဘူးဒါပေမဲ့ကိုအမေကိုမွေးထားတဲ့အမေကိုရဲ့အဖွားပေါ့အဖွားမှာအဲဒီလိုမျိုးဆက်တစ်ဆက်ကျော်မှာဒီရောဂါရှိတယ်ဆိုလို့ရှိရင်ကန်ဆာရှိတယ်ဆိုလို့ရှိရင်ကျမတို့ကတစ်ဆက်ကျော်ကိုဒီမျိုးရိုးအမွေလိုက်တာမျိုးရှိတယ်ရောဂါမျိုးရိုးအမွေလိုက်တာမျိုးရှိတယ်ပေါ့နော်အဲ့ခါကျတော့ကျမတို့ကတိမ်ကောင်းကင်ဆာကမျိုးရိုးလိုက်လာဆိုလို့ရှိရင်တိမ်ကောင်းကင်ဆာမျိုးရိုးလုံးဝမလိုက်ပါဘူးကျမတို့မျိုးရိုးမလိုက်တာဖြစ်တဲ့တကြောင်မလို့ကိုရဲ့မျိုးရိုးထဲမှာတိမ်ကောင်းကင်ဆာဖြစ်တဲ့သူမရှိဘူးဆိုပြီးတော့မပေါ်စားပါနဲ့
တိမ်ကောင်းကစားမျိုးရိုးမလိုက်တာဖြစ်တဲ့ကြောင့်မို့လို့အမေမမရှိဘူးအဖွားမမရှိဘူးဆိုပေမဲ့ကို့မှာရှိနိုင်ပါတယ်မျိုးရိုးလိုက်တဲ့ကင်ဆာကကြတော့ဥမာကြီးကင်ဆာတို့တအိမ်ကင်ဆာတို့တောက်ဝင်ကင်ဆာတို့ကမျိုးရိုးလိုက်တယ်ပေါ့နော်ဒီကနောက်တစ်ခုကကြတော့ကျမတို့တိမ်ကောင်းကင်ဆာကာကွယ်ဖို့အတွက်ဘယ်အသက်ရွယ်ရအကောင်းဆုံးလဲပေါ့ဒီမှာသမီးလေးတွေရှိတယ်မိမိလေးတွေမွေးထားတယ်မိခင်တွေအနေနဲ့ဆိုလို့ရှိရင်ကိုယ့်ရဲ့ကလေးလေးကအသက်6နှစ်ကနေ13နှစ်အတွင်းမှာတိမ်ကောင်းကင်ဆာထိုးပေးကာကွယ်ဆေးထိုးပေးပါအဲ့ဒါအကောင်းဆုံးပါပဲတခါမှလေးမဆက်ဆံဘူးသေးတဲ့အရွယ်မှာတိမ်ကောင်းကင်ဆာကာကွယ်ဆေးထိုးပေးတာကလုံးဝစိတ်အဖြစ်ဆုံးပဲပေါ့နော်အဲ့ခါကျတော့ကျမတို့အသက်အပြိုကြီးတွေကတော့လုံးဝတကယ်ကိုအပြိုကြီးစစ်စစ်တွေဆိုလို့ရှိရင်တော့ကျမတို့တင်ကောင်းကင်ဆာကာကွယ်ဆေးမထိုးကြအောင်လို့ပေါ့နော်တင်ကောင်းကင်ဆာကာကွယ်ဆေးကာကွယ်တင်ကောင်းကင်ဆာအဖြစ်များတာကကျတော့အိမ်တော်တွေတွေမှာအဖြစ်များတာအတွက်ပေါ့နော်အဲ့ခါကျတော့အသက်30ကျော်သွားပြီအိမ်တော်တွေတွေအသက်30မကျော်သေးတဲ့အိမ်တော်တွေတွေပဲဖြစ်ဖြစ်အသက်30ကျော်သွားတဲ့လူတွေပဲဖြစ်ဖြစ်တိမ်ကောင်းကင်ဆာကာကွယ်ဆေးထိုးမယ်ဆိုလို့ရှိရင်တော့ကျမတို့တိမ်ကောင်းကင်ဆာရှိမရှိကိုစစ်ပြီးသွားတော့မှထိုးတာအကောင်းဆုံးပဲပေါ့နော်ပြီးသွားလို့ရှိရင်ကျမတို့ဒီတိမ်ကောင်းကင်ဆာက6လအတော်အတွင်းမှာဆေးသုံးလုံးပြီးအောင်ထိုးရပါတယ်ဒါပေမဲ့သူကတရရာဂိုင်းနှုံးပြီးကာကွယ်ပေးနိုင်တာလားဆိုတော့မဟုတ်ပါဘူး80ရာဂိုင်းနှုံးပဲကာကွယ်ပေးနိုင်တာပါ3နှစ်နေတော့တစ်ခါပြန်ပြီးတော့စစ်တင်တယ်ပေါ့နော်ပြီးသွားရင်နောက်တစ်ခုကကျတော့ဘလို့လူမျိုးတွေမှာတိမ်ကောင်းကင်ဆာဖြစ်နိုင်ခြင်းများလဲဆိုလို့ရှိရင်ကျမတို့အဲဝါတဲ့သူတွေပြီးသွားလို့ဆိုရင်အက်စထရိုဂျင်ဟော်မုန်းများတဲ့သူတွေပေါ့နော်အက်စထရိုဂျင်ဟော်မုန်းနည်းလားများလားဆိုတာကိုလည်းကိုယ့်ဘက်သားကိုစစ်လို့ရတယ်ကျမတို့လာစဉ်မက်စထရေးရှင်းလာတဲ့အချိန်မှာယာတိသွေးရဲ့အရာကိုကြည့်ပြီးတော့လေအက်စထရိုဂျင်ဟော်မုန်းနည်းလားများလားဆိုတာကိုကြည့်လို့ရတယ်အဲ့ခါကျတော့အက်စထရိုဂျင်ဟော်မုန်းများတဲ့သူတွေအနေနဲ့လည်းတိမ်ကောင်းကင်ဆာဖြစ်နိုင်ခြင်းများပါတယ်ပြီးသွားလို့ရှိရင်နောက်တစ်ခုကကျတော့ကျမတို့စီဂျူယောဂရှိတဲ့သူတွေအနေနဲ့ဆိုလို့ရှိရင်တိမ်ကောင်းကင်ဆာဖြစ်နိုင်ခြင်းများတယ်ပြီးသွားလို့ရှိရင်နောက်တစ်ခုကကျတော့ကျမတို့အပြိုပေါ်ဆောဆောဝင်တဲ့ကလေးတွေပေါ့နော်အခုနောက်ပိုင်းမှာဆိုလို့ရှိရင်ငငယ်ရွယ်ရွယ်နဲ့အပြိုဖြစ်ကြတယ်ငငယ်ရွယ်ရွယ်နဲ့ဓမ္မရာတွေပေါ်လာကြတယ်အဲ့ဒါကိုကျမတို့ကဒီခေတ်ကာလအရာအစားအသောက်ရမှုလို့ဖြစ်တယ်ဆိုပြီးတော့မိခင်တွေအနေနဲ့ပေါ်ဆကြတယ်အဲ့လိုမျိုးကိုယ့်ရဲ့ကလေးလေးကငငယ်ရွယ်ရွယ်နဲ့အပြိုပေါ်ဝင်နေဆိုလို့ရှိရင်တော့တိမ်ကောင်းကင်ဆာကာကွယ်ဆေးထိုးပေးထားလိုက်ပါပြီးတော့နောက်တစ်ခုကကျတော့သွေးဆုံးချိန်နောက်ကျတဲ့သူတွေကျမတို့ကျန်းမာစာသွေးဆုံးနေဆိုတဲ့အရွယ်က52 53လောက်မှာသွေးဆုံးနေဆိုရင်တကယ်ကျန်းကျန်းမာမာနဲ့သွေးဆုံးနေလို့ပြောလို့ရပါတယ်55ရဲ့နောက်ပိုင်းမှာသွေးဆုံးသွားတဲ့သူတွေဆိုလို့ရှိရင်ဒါသွေးဆုံးချိန်နောက်ကျရလို့သတ်မှတ်လို့ရတယ်ပေါ့နော်ဖျားများအားဖြင့်အဲ့ခါကျတော့အဲ့လိုမျိုးသွေးဆုံးချိန်နောက်ကျတဲ့သူတွေအနေနဲ့ဆိုလို့ရှိရင်တိမ်ကောင်းကင်ဆာဖြစ်နိုင်ခြင်းများတဲ့ထဲမှာပါတယ်ပေါ့နော်အဲ့ခါကျတော့ကျမဒီကြီးမှာမျှဝေပေးသွားတာကကျတော့ကျမတို့တိမ်ကောင်းကင်ဆာရဲ့ရှေ့ပြေးလက္ခဏာလေးတွေနဲ့ဖြစ်နိုင်ခြင်းများတဲ့သူတွေပေါ့နော်ဒါလေးတွေကိုကိုကသိထားမယ်ဆိုလို့ရှိရင်ကျမတို့ကကိုယ့်ရှင်မှာဒီလိုမျိုးတစ်ခုခုခံစားလာရပြီးတစ်ခုထပ်ပို့ပြီးတော့ခံစားလာရပြီးဆိုလို့ရှိရင်ကျမတို့ကကိုဂရုစိုက်ရမယ်တတိထားရမယ်ကာကွယ်သိနာကာကွယ်လို့ရတယ်စီးုံစီကံတွက်ပြဖို့လုံးဝမရှက်ပါနဲ့အဲ့ဒါကြောင့်မို့လို့ရှက်လိုက်တယ်ဆိုလို့ရှိရင်ကျမတို့ကဒီတိမ်ကောင်းကင်ဆာက10နှစ်ကနေအနှစ်20နေမှာပေါ်တဲ့ယောဂါကိုကိုကဒီဟာကိုတွက်ပြရမှာရှက်တယ်အဲပြီးလို့ရှင်သူပြောပြပြီးတော့တိုင်မြင်ရမှာရှက်လိုက်တာကကိုရဲ့အသက်ကိုဆုံးရှုံးသွားစေနိုင်တယ်အဲ့ခါကြောင့်မို့လို့အဲကျမတို့ကအခုဒီနေ့ပြောပြသွားတဲ့ထဲကနေပြီးတော့အဲကိုအတွက်အတိတခုခုရလိုက်တယ်ဘဟုတုတ္တရတွေတခုခုရလိုက်တာပဲဖြစ်ဖြစ်ပေါ့နော်တခြားသူတွေကိုလည်းဒီအကြောင်းအရာလေးတွေကိုသိစေချင်တယ်ဆိုလို့ရှိရင်လည်းကျမရဲ့ဒီ live လေးကို share ပေးသွားဖို့အတွက်ကိုတောင်းဆိုချင်ပါတယ်ဒီ share လေးတစ်ချက်ကကျမတို့အမျိုးသမီးတွေအများကြီးအတွက်ကိုအကျိုးရှိစေနိုင်တဲ့အတွက်ကြောင့်မို့လို့ပေါ့နော်ကျေးဇူးပြုပြီးတော့ကျမရဲ့ဒီ live လေးကို share ပေးသွားပါလို့ပြောချင်ပါတယ်အားလုံးကိုကျေးဇူးအများကြီးတင်ပါတယ်